မင်္ဂလာပါ creativity ကိုကျွန်တော်တို့ think out of the box ဆိုပြီးတော့ပြောလို့ရှိပါတယ်ကျွန်တော်အရင်ဆုံး the box ဆိုတာကိုရှင်းပြကြမှာ the box ဆိုတာဘာအောင်ပေါ့နော်လုံရုပ်လုံစင်ပါပဲအခုလုံနေကြပုံစံမြင်နေကြပုံစံအဲ့ဒါ the box ဆိုခေါ်ပါတယ် dominant design လို့လည်းခေါ်ပါတယ် dominant design ဆိုတာကျွန်တော်တို့မြင်နေကြပုံစံပေါ့ဥပမာပြောရမယ်ဆိုလို့ရှိရင်အရင်တော့ phone နေဆိုလို့ရှိရင်ကျွန်တော်တို့ကဟလာဒီလိုမျိုးကင်ပြီးတော့လှည့်တယ်ပေါ့နော်အဲ့လို phone နေဒါ phone ဆိုရင်ဒါကိုပဲမြင်ကြတယ်နောက်ပိုင်း phone ကဘာဖြစ်သွားလဲဆိုတော့ keypad လေးနဲ့နော်ဒါမျိုးဖြစ်လာတယ်အခုဖုန်းဆိုလို့ရှိရင်ကျွန်တော်တို့ဒီလိုပွတ်တဲ့ဖုန်းဖြစ်သွားတယ်။အဲ့တော့လောလောဆယ်ပွတ်တဲ့ဖုန်းဒီဖုန်းလို့ပြောလိုက်လို့ရှိရင်ဒီပုံစံပဲ။ဒါ dominant design ပေါ့နော်။အဲ့တော့ out of the box ဆိုတာအဲ့ဒီ dominant design စဉ်းစားနေကြပုံစံကိုကြော်ပြီးတော့မှကျွန်တော်တို့ဘယ်လိုစဉ်းစားမလဲ။ဟာလာနောက်ဆိုဖုန်းဆိုတာအဲ့လိုမျိုးမဟုတ်တော့ဘူး။ဖုန်းဆိုတာဘယ်လိုဖြစ်လာမလဲ။ဖုန်းဆိုတာမျက်မှန်နဲ့တွေ့ထတာလား။ဒါမှမဟုတ်လို့ရှိရင်ဒီကျယ်သီးလား။ထိတ်ဆုံးကကျယ်သီးတစ်လုံးဒီဒါဖုန်းဖြစ်သွားမယ်။နော်ဖုန်းလာရင်ဒီမှာတုံနေမယ်။တုံနေဆိုဒါလေးနှိပ်လိုက်လို့ရှိရင်ဟာလာဖုန်းပြောလို့ရတယ်။အဲ့လိုလည်းဖြစ်နိုင်တာပဲ။ဒါဘာလို့လိုက်တာလဲဆိုတော့ဒါရှိနေပြီးသားဟာကိုကျွန်တော် disrupt လုပ်ပြီးတော့เนาะဖြတ်ပြီးတော့စဉ်းစားတယ်ဟုတ်လား။အဲ့တော့ disrupt ဆိုတဲ့စကားမှာကျွန်တော်တို့ကရှိနေပြီးသားလုံနေကြပုံစံတွေကိုကြော်လွှားပလိုက်တာလည်းပါတယ်။ဘယ်သူတို့ disrupt ဖြစ်စေလဲဆိုတော့အခုလုံနေကြဒီဈေးကွက်ထဲမှာအနိုင်ယူပြီးသားလူတွေကိုလည်းကျွန်တော်တို့က disrupt ဖြစ်သွားတယ်။เนาะသူတို့ကိုလည်းကျွန်တော်တို့ကအနှောက်ယှက်ပေးလိုက်တယ်ဟုတ်လားဖြတ်ပလိုက်တယ်။အဲ့ဒီပုံစံနဲ့ကျွန်တော်တို့စဉ်းစားတယ်။ကျေးဇူးတင်ပါတယ်။